အခုဆက်ပြီးတော့လေယာစိုက်ပျိုးသတင်းတွေကိုတင်ဆက်ပေးကြပါမယ်။မြန်မာနိုင်ငံမှာနေဆက်ကနေတင်သွင်းတဲ့အတွင်းကုန်ပစ္စည်းတွေကတချို့ကိုပဲအွန်လိုင်းကုန်သွယ်မှုစနစ်နဲ့နိုင်ငံခြားငွေရောင်းချပေးမယ်ဆိုပြီးတော့ကန့်သတ်လိုက်ပါတယ်။ကုန်စည်းနှုန်းကြီးမြင့်နေချိန်မှာပဲဈေးကြီးတဲ့မြေပဲစီဈေးကဘာလို့ကျနေရလဲ။ဒီလိုသတင်းတွေအပြင်တစ်ပတ်အတွင်းလေယာထွက်ကုန်သီးနှံတွေဈေးတက်ကြကိုလည်းပြောပြပေးသွားမှာပါ။လေယာစီးပွားသတင်းတွေကိုစူးစီးပြီးတော့ Farmer Times Media ကတင်ဆက်ထားပါတယ်ရှင်။မင်္ဂလာပါလေယာစီဝါတရင်းများစီစဉ်ကနေကြိုဆိုပါရစေလေယာဆက်ပြွေရေးချစ်သူများရှင်လန်းချမ်းမြေကြပါစေရှင်ဒီတစ်ပတ်တော့လေယာစီဝါတရင်းတွေကိုကိုချွချွနဲ့သူကျမမေစပယ်ကတင်ဆက်ပေးသွားပါမယ်ဒီအပိုင်းတွင်မြန်မာနိုင်ငံလေယာဆိုက်ပြိုးနဲ့စီဝါရေးခန္ဓာကထိတ်တန့်ရောက်နေတဲ့တရင်းတွေထဲမှာတော့မြေဩဇာအပါဝင်တွင်းကုန်ပစ္စည်း9မျိုးကိုသာအွန်လိုင်းစနစ်နဲ့နိုင်ငံခြားငွေရောင်းချပေးသွားမယ်လို့စစ်ကောင်စီနိုင်ငံခြားငွေဌာနကထုတ်ပြန်လိုက်တဲ့သတင်းနဲ့စကြင်ပါလေ။နေဆက်ကနေတင်သွင်းတဲ့တွင်းကုန်ပစ္စည်းတွေကကုန်ပစ္စည်းခုနှစ်မျိုးကိုသာအွန်လိုင်းကုန်သွယ်မှုစနစ်နဲ့နိုင်ငံခြားငွေရောင်းချပေးသွားမယ်လို့နိုင်ငံခြားသုံးငွေစီမံခန့်ခွဲမှုကော်မတီ FESC ကသတ်မှတ်လိုက်တာပါ။အွန်လိုင်းကုန်သွယ်မှုစနစ်နဲ့နိုင်ငံခြားငွေရောင်းချပေးသွားမယ်ကုန်ပစ္စည်းတွေထဲမှာတော့ဓာတ်မြေဩဇာ၊ပိုးသတ်ဆေး၊ဆိုလာ၊ရင်းရန်းနေရာများ၊တန်၊တန်မဏိပစ္စည်းတို့နဲ့ကော်စီးတို့ဖြစ်ပါလေ။အရင်ကနေဆက်ကနေတင်သွင်းတဲ့ကုန်ပစ္စည်းအလုံးကိုတတ်မှတ်ထားတဲ့စည်းကမ်းချက်တွေနဲ့ညီရင်နိုင်ငံခြားငွေထုတ်ရောင်းပေးပြီးလက်ရှိမှာတော့ကန့်သက်ရောင်းချဖို့လှုံ့ဆော်လာတာလို့လုံခြုံရေးရာအမိမဖော်လို့တဲ့ရန်ကုန်မြို့ကတွင်းကုန်လုပ်ငန်းရှင်တဦးကပြောပါရယ်။ဘဟုပန်တတ်မှတ်ချက်နဲ့ကိုက်ညီတဲ့တွင်းကုန်ကုမ္ပဏီတွေအနေနဲ့နိုင်ငံခြားငွေကိုဘဟုပန်ရဲ့အွန်လိုင်းကုန်သွယ်ရေးကတစ်စိဝယ်ယူနိုင်ကြောင်းဩဂုတ်လပထမအပတ်ကအသိပေးပြောဆိုခဲ့ပြီးနောက်လက်ရှိမှာထမှန်ကတ်တိုက်လိုက်တာဖြစ်ပါတယ်။တွင်းကုန်လုပ်ငန်းရှင်တွေကိုနိုင်ငံခြားငွေရောင်းချပေးတဲ့အခါ FESC ကနေအထူးပြုထားတဲ့တွင်းကုန်လိုင်စင်တွေအတွက်ကိုပဲခွင့်ပြုပေးပါဖြစ်လို့ FESC ရဲ့နံပါတ်နဲ့အတူအွန်လိုင်းမှာမှတ်ချက်တင်ပေးဖို့လိုအပ်တယ်လို့အမိမဖော်လို့သူ FESC အဖွဲ့ဝင်တဦးကပြောဆိုထားပါတယ်။ညီဘဲဆန်နဲ့ညီဘဲစီကအယောင်ဝေအေးပြီးဈေးချဆင်းနေပါတယ်မြန်မာနိုင်ငံမှာစောင်းစီစားသုံးမှုနှုန်းမြင့်တက်လာတဲ့အတွက်ညီဘဲဆန်နဲ့ညီဘဲစီကအယောင်ဝေအေးပြီးဈေးနှုန်းတွေပါချဆင်းလာတယ်လို့ပဲကုန်တွေတွေကပြောပါတယ်စစ်ကောင်စီရဲ့စားသုံးစီတင်သွင်းတိုးလောက်ပြည့်ပြည့်ရှင်လုံးကကြီးကြပ်ရေးကော်မတီကစားစီနဲ့ပတ်သက်လို့ရင်းညွှန်းစည်းတက်မှတ်ပေးထားတာပါဝင်အခုလိုကြက်တင်နေတဲ့ကာလမှာညီဘဲစီကိုစားသုံးနိုင်သူနဲ့ပါလာတာကြောင့်အခုလိုဈေးကျဆင်းလာတာဖြစ်တယ်လို့အောင်လံမျိုးကစီဆက်ပိုင်ရှင်တဦးကတုတ်တက်ထားပါတယ်။ပြီးခဲ့တဲ့နှစ်စက်တင်ဘာလအတွင်းကမြေပဲလုံးဆန်တပိတ်တာကို 9,500 ကျပ်အထိဈေးရရှိခဲ့ပေမဲ့လက်ရှိမှာတော့တပိတ်တာကို 6,400 ကျပ်ပေါက်ဈေးနဲ့သာရောင်းချနေရတာဖြစ်ပါတယ်။ရန်ကုန်ဈေးကွက်မှာတော့ပဲစီယူယူတပိတ်တာကို 9,000 ကျပ်ပဲစီရှယ်တပိတ်တာကို 15,000 ကျပ်ဈေးနဲ့အရောင်းဝယ်ဖြစ်နေပါတယ်။ကုန်တယ်ဒီဈေးကစားလို့တကြားစီမြင့်တက်လာလို့တကြားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသင်းကဝေဖန်လိုက်ပါတယ်ပြည်တွင်းမှာတကြားလက်ကျန်နေတဲ့အပေါ်ခွင့်ကောင်းယူပြီးကုန်တယ်ဒီဈေးကစားနေလို့တကြားစီမြင့်တက်လာတာဖြစ်တယ်လို့မြန်မာနိုင်ငံတကြားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသင်းကထုတ်ဖော်ပြောဆိုလိုက်ပါတယ်ဈေးကွက်တွင်မှာတကြားစီမြင့်တက်နေမှုကိုထိန်းနိုင်မှုဆိုရင်ပြည်ပကနေတကြားတင်သွင်းခွင့်ကန့်သတ်ချက်တွေကိုဖြစ်လျှော့ပေးသင့်တယ်လို့မြန်မာနိုင်ငံတကြားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသင်းကဆိုပါတယ်။ဒါကြီးကလက်ကျန်နေတာကတစ်ချက်ကမ္ဘာတကြားကြီးတက်တာကတစ်ချက်ဒီနှစ်ချက်နဲ့ပေါ့။အဲ့ဒါဒီမှာက3,500တော့3,600တော့3,800တော့လို့ဖြစ်နေ။သူကလည်းရေးဆွဲရအောင်နေတာပေါ့။ကုန်တယ်တွေလက်ထဲမှာပဲရှိတာဆိုတော့ကုန်တယ်တွေကလည်းနည်းနည်းဈေးကစားတင်နေတဲ့သဘောပေါ့။ဈေးတင်ရောင်းနေတော့အရှင်က re-export တန်းစင်တကြားကိုပြည်ပခန့်လေးတင်သွင်းမှုများခဲ့ပေမဲ့လက်ရှိမှာတော့ငွေလဲနှုန်းမတည်ငြိမ်တာနိုင်ငံခြားငွေဝယ်ယူဖို့ခက်ခဲတာအပါအဝင်ပြည်ပကနေ re-export တကြားတင်သွင်းမှုကန့်သတ်ချက်တွေကြောင့်ပြည်တွင်းတကြားစီမြင့်တက်လာတာလို့ကုန်တယ်တွေကပြောပါတယ်ပြည်တွင်းစီးကွက်မှာပြီးခဲ့တဲ့ဩဂုတ်လအတွင်းကတကြားတပိတ်တာကို3,200ကျပ်ခန့်ပေါက်ဈေးရှိခဲ့ပြီးအခုစက်တင်ဘာလအတွင်းမှာတော့တကြားတပိတ်တာကို4,000ကျပ်ထက်ထိဈေးတင်ရောင်းချမှုရှိလာတာဖြစ်ပါတယ်။ဒီလိုလိုမှရှင်တို့ဒီပကနေတင်သွင်းခွင့်ပြုလိုက်ရင်တော့နည်းနည်းသက်သာပါ
ဒီကစားတာကိုဟိုတက်တာတော့မဟုတ်နော်တက်ကြအနေနဲ့ကတော့တကြအနေနဲ့ကတော့မပြတ်ဘူးတိကျတယ်သို့တော်လည်းပဲကစားတာပဲရှိတယ်ပေါ့နော်ပြည်တွင်းတရားစိတ်ုံတွေကနေတရားဖြူတရားညူတန့်စင်တရားသုံးမျိုးကိုထုတ်လို့ကြပြီးတရားဖြူကိုမုတ်လုံငန်းနေမှာအများဆုံးအသုံးပြုကြပါတယ်တန့်စင်တရားကိုတော့အချုပ်ရေးထုတ်လို့တဲ့လုပ်ငန်းတွေကအများဆုံးအသုံးပြုကြတာလို့ဆိုပါတယ်မြန်မာနိုင်ငံလုံးမှာကြံ့ကြိတ်ခွဲပြီးတရားထုတ်လို့နိုင်တဲ့တရားစိတ်ုံပေါင်း23ယုံရှိပြီးတစ်နှစ်ကိုတရားတန်ကြီးဖြန်းမြ၄သိန်းလောက်ထုတ်လုပ်နေတာဖြစ်ပါတယ်ခုစပီအောက29ရက်ကနေစက်တင်ဘာ6ရက်နေ့အထိဈေးကွက်တွင်တည်ကြနိုင်မည်ဖြစ်သွားတဲ့လေယာထွက်ကုန်သီးနှံဈေးနှုန်းတွေကိုပြောပြပေးချင်ပါတယ်။မက်ပေကဈေးအနည်းငယ်ပြင်ကျရေးပြလာပါတယ်။ရန်ကုန်ပြည်နယ်မက်ပေဈေးကစက်တင်ဘာ4ရက်နေ့မှာတတန်ကို25,300ကျပ်ဈေးပေါက်ပြီး9ရက်နေ့မှာတော့တတန်ကို25,600ကျပ်ကိုပြင်ကျဆင်လာပါတယ်။အဓိကဘုံလည်းဖြစ်တဲ့အိန္ဒိယနိုင်ငံမှာပဲပေါ်ချိန်ရောက်ရှိလာတော့မှဖြစ်လို့ဆက်တိုက်မြင့်တက်ခဲ့တဲ့မက်ပေဈေးကပြင်ကျရိပ်ပြလာတာလို့ပဲကုန်တွေကသုံးသပ်ထားပါဗျ။ပဲဈေးကတော့ပြပအဝယ်ကြောင့်ဈေးကမြင့်တက်နေစေဖြစ်ပါတယ်။ရန်ကုန်ဘေးနောက်ကုန်စည်တိုင်းမှာပြီးခဲ့တဲ့ဩဂုတ်လ29ရက်နေ့ကတထံကို35သိန်းပေါက်ဈေးရှိခဲ့တဲ့ပဲဈေးကအခုစက်တင်ဘာ5ရက်နေ့မှာတော့တထံကို39သိန်း9500ကျပ်ပေါက်ဈေးရှိနေပါတယ်။တစ်ပတ်တွင်4သိန်း9500ကျပ်မြင့်တက်လာတာဖြစ်ပါတယ်။ပြောင်းဆန်ဈေးကတော့ဆက်အေးနေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနဲ့အညာဒေသဘက်ကပြောင်းဆန်တွေဈေးကွက်ထင်းဝင်ရောက်လာသလိုပြင်ပတင်ပို့မှုလည်းနေပါသွားတာကြောင့်ဈေးပြင်းကျသွားတာပါ။ရန်ကုန်မြို့နယ်ဈေးကွက်မှာစက်တင်ဘာလ9ရက်နေ့ကပြောင်းဆန်တပိတ်တာကို1190ကနေ1230ကျပ်ကြာပေါက်ဈေးရှိနေပါတယ်။ထိုင်းနိုင်ငံကိုအခွန်ကင်းလွတ်ခွင့်နဲ့ပြောင်းတင်ပို့ခွင့်ကာလကပြီးခဲ့တဲ့ဩဂုတ်လ31ရက်နေ့မှာပြီးဆုံးသွားပြီဖြစ်ပေမဲ့တရုတ်နိုင်ငံကိုဆက်လက်တင်ပို့ရောင်းချနိုင်ဖို့စီစဉ်နေတယ်လို့ပြောင်းလုပ်ငန်းရှင်တွေကပြောပါတယ်။အခုတင်ဆက်ပေးထားတဲ့ဒီနယ်စီနှုန်းတွေကအချိန်နဲ့မျှပြောင်းလဲမှုတွေရှိနိုင်ပါတယ်ရှင်။